Myanmar Hsaing Waing. Hsaing Waing Pippo Labo, a chow yam yam. Hsaing Waing Sudima, Toba Wine, Ozi Wine Nilu, Lepet Timo Yaram Yuma Hope, Taniare, Timo Yare, Wine Pippare. Hsaing Waing Jigo, Bambiati Shikugo Wine B, Balone Mapare, Topi Chitara Down, Bawine Lule Covare. Checking Kit Karonga, Bawine, Hsaing Waing Go, a to do Kosuke Jabi me, Janiki Maro, Hsaing Waing Husulaye. Drape Timo Yare Duria Apa Wingo Sulu Tatan Tiavare. Gomang Kimagarega, Sain Siaruga, Sain Wango, Balon Sakulon Pit Tigare. Sia Saint Latayama, Balon Nasepit Sagetarelo, Matayavare. Lila Matate Ya, Ingabu Opuga, Sain Siatica, Balon Nasepit, Tangonza, Deosa, Tau Bauzan Subi, Tapi Ditabare. Bamaji, Sidone, Tu, Jiwai no Pit, Dika Jabi me, Mount Sine, Sakon Taupa Longuro, Maton Jati Babu. Sia Saint Bira Kimaro, Balon Nasa Dalone, Bawain Pima, Pontong Bong Babare. Mount Sine Sat Saint Biraga Sutalu, Sia Saint Bira Letama, Manga Mango, Sadi, Don't you get Jabare. Uhamba Letter, Tanguya Chakuni Maro, Mount Sango. She long tick to la be, detect now my kimaro, a year drop o yamia atombula tavare. Ugalaya zuinzima popiatare, the mind tautaya, the garret goya chakunima, mintia shuitiga, salemio go, dikai wine tajema, basin dange, gita dango jabi, do yet mention rego, deep basin binyashin rego, lemelons in yellow, a two minjaro kangayavare. Dago tibi don't they am so ye? Lunga nipang lia kuna segrega, but wine so rashi gave pietelo, you sayavare. Yama sangwanji ye, duriane, don't win bonya. Yama sangwanji ma, a diga bowing poesy tare, dance on duria drigaro. But wine, balong naset de lo, j wine, se shillo, ma wine, se lilo ne, kuna bout sarari pitabi, sangwan ye, laya bamabe, tashi javare. Lewe ma tashi de, then the song duria rigaro, bamaji, sakon ko, bamaja, do ko, chow long bako, po chow long, sido, sararibe, pipare, jenny kima, song swenny jarre, tattoo duria rigaro, si, wa, walako, linguinobe, pipare, bawai, sangwan yet bema, say bang pite, bawango, mansi shi chakare. Bandyaji Shikupi, Sasa Tabi, Bonsure, Balonine, Chase Tare, Wime Pipare. Bandyaji Shikurema, Kunakuga, Bambiang Epi, Donkugani, Leguti, Tusitavare. Zenet, Bambia Takuguro, Now Time Bama Tashibare. Eri, Now Tanga, Bambia Ma, Sansia, a wind trello yam Bashibi, Mimbao Lukovare. Mimbao Bare, Bambia Galebi, Zenet, Bambia Ma, Bambia Ye, Dwat like. Balongo tenya, sa yue bang, donku, legu zi shi jabare. Mimbao bare a piamaro, bene, nyabe a dra, sa yue nakuwe ba shi bare. Bambia jiriye a tema, nape can shi bi, mimbao bare, bambia maro, nape jo can shi bare. Balone te se yama, balone babiago, tika niji mishi zi yen, bambia drima, dingo, dane yai bi can havare. Ari Kango, Bakan Lule Kovare, Bawaye, Bambia Tema, Pamberango, Payans on Nugo, the Saint Havare, Ari Payans on Nugo, Payana and Tebi, Miton Tali Shivare, Bawaima, Balomon Sashiloma, Naset the Lonti Shijavare, Bawaimia Sugo, Mansi Shui Tata Javare, The Garit, Taunea Shisan Nakunaga Sabi, Bawainet, Ziwainima, Amit Malamagwe Shire, Tirout with the Sina Javare. But wine go, but out done and pillow be, no I in a pet baby, that had a barre. Sido, below dog a lebby, zanago, tame, majibia, young yarrow go, nya on nebby, but satin be, a tangy barre. Yama sign wine ma, but wine did do go, sign say ya, sign wine say ya, but dig on sound, satipit, call what a barre. A yink sign wine nima, but wine ma tine, sign say ya riga. That bego, the guy be also Jim Shige Zababu. Tata, now tarry dema, a so gounty out, a pure gounty out, a tall gounty out, but as a neve pipare. Now by ma, Sansia Rigurai, break that digo tie, a pure soap, pure villa zabare.
ပမာကြီးဆိုင်းဝိုင်းရဲ့လက်ဝဲဘက်မှာပမာကြီးကိုထားရပါတယ်အရင်ခေတ်တုန်းကပမာကြီးကို၃ချောက်ထောက်ဝက်ခွနှစ်ခုနဲ့ထန်းထားတဲ့တန်းမှာဆွဲထားကြပါတယ်ပမာထိန်လို့လည်းခေါ်ပါတယ်နောက်ပိုင်းမှာပမာထိန်ကိုပါမှန်စီရွှေချတာမျိုးလှုပ်ဆောင်လာကြပါတယ်လေးပေလေးလက်မခန့်မြင့်နဲ့တက်သေးတိုင်းကိုဆိုင်းဝိုင်းနားမှာကတ်ကြည့်ပြီးမှန်စီရွှေချထားတဲ့ပမာကြီးကိုတင်ထားပါဗျ။နောက်တစ်ဖက်ကိုတော့ဝက်ခွမှာတင်ပြီးပမာကြီးကိုဆွဲထားပါဗျ။ပြီးတော့မှအရင်တုပ်ပြီးအဖျားရှူးတဲ့ဝါမင်ကိုနဂါးကောင်းတင်ပြီးပမာရန်ပြုလုပ်ကြပါဗျ။နောက်ပိုင်းမှာပမာရန်ကိုနဂါးရုပ်၊ပြင်ဆယူပါရုပ်၊နရားရုပ်စသည်ဖြင့်ပြုလုပ်လာကြပြီးမှန်စီရွှေချထားကြပါဗျ။ပမထန်အရှိက6ပေခွဲခန့်ရှိပါတယ်။ပမကြီးတီးတဲ့သူကိုပမထိန်လို့ခေါ်ပါတယ်။ပမထိန်ကအစာပိုင်းမှာပမကြီးတစ်ခုကိုသာတီးခတ်ကြရတယ်။ဘာကြောင့်လဲဆိုတော့မင်းပေါ့ရဲ့လက်ဝဲဘက်မှာဒိုတီတစ်ယောက်ရှိပါတယ်။ဒိုတီသမားကမင်းပေါ့ကိုလက်ရှူပြီးဆိုင်းဝိုင်းအတွင်းကလက်ရင်းပင်လုံးကြီးဖြစ်တဲ့ဒုံခဲကိုဒိုးနဲ့တွဲပြီးတီးခဲ့ကြပါတယ်။နောက်ပိုင်းဒိုတီဆရာကိုဖြုတ်လိုက်တဲ့အခါပမထိန်ကပမာကြီးအပြင်ပတ်ချောက်လုံးပတ်စာနှစ်ဖက်တက်ဆခွန်မှာတီးပေးကြရပါတယ်ဂျေဝိုင်းဂျေဝိုင်းမှာအကျယ်ဝန်းအဖြစ်14ပေခန့်ကျဲပြီးအမြင့်မှာတပေ4လက်မခန့်အမြင့်ရှိပါတယ်ဂျေဝိုင်းပြုတ်လုတဲ့အခါအသုံးပြုတဲ့ပန်းပြားရဲ့အကျယ်ပမာဏပုံမူတည်ပြီးအရေအတွက်ကွဲပြားကြပါတယ်တချို့ဂျေဝိုင်းမှာပန်းပြားအကျယ်တပေ6လက်မရှိပါတယ်ရှစ်ပြားကိုဆက်လုပ်ကြပါတယ်တကယ်လို့ပန်းပြားအကျယ်က2ပေ4လက်မရှိပါက6ပြားလောက်နဲ့ဆက်ထားကြပါတယ်ဂျေဝိုင်းတွေကိုရှေးရခင်နှစ်တွေကပန်းပြားတွေအသုံးပြုကြပေမဲ့နောက်ပိုင်းခေတ်တွေမှာပုလုံးတွေနဲ့အစားထိုးအသုံးပြုလာကြပါတယ်ဂျေဝိုင်းတွေကိုပတ်ဝိုင်းပုံစံအတိုင်းမှန်စီရွှေချလေးရှိပါတယ်ဂျေဝိုင်းတစ်ခုမှာဂျေနောင်ပေါင်း18လုံးဒါမှမဟုတ်19လုံးတက်ဆင်ကြပါတယ်အဲ့ဒီဂျေးနှောင်းကိုတီးခတ်တဲ့အခါဂျေးနှောင်းဆရာတွေကလက်ခတ်နဲ့တီးပေးရပါတယ်။နဲဆိုင်ဝိုင်းတဝိုင်းမှာပုံမှန်အဖြစ်နှဲအကြီးနဲ့အငယ်2မျိုးထားရပါတယ်။2မျိုးလုံးကိုအတန်ထွက်တူအောင်မှုရတဲ့အခါတစ်ခုနဲ့တစ်ခုကလက်ပေါက်အဖွင့်အပိတ်မတူကြပါဘူး။နှဲတံမှာလက်ပေါက်အပေါက်9ပေါက်ပါရှိပြီးအောက်ဖက်မှာလက်မပေါက်2ပေါက်ပါရှိပါတယ်။နှဲတံကိုပုံမှန်အဖြစ်ရှားသားနှစ်နဲ့ပြုလုပ်ကြပြီးအခင်ကိုထန်းရွက်အထက်အောက်၃ခုစီလှီးပြီးပြုလုပ်လေးရှိပါတယ်။နှဲတံအရင်ဘက်မှာနှဲချေခေါ်ဂေါ်လံကိုကျိုးနဲ့ဆွဲထားရပါတယ်။နှဲတံတီးမုတ်ရတဲ့နှဲဆရာကဂျေးဝိုင်းအနီးမှာထိုင်ကြရပါတယ်။ဒိုးဒီနေရာမှာဗဟုသုတအနေနဲ့ဒိုးကိုအရင်ခေတ်ကအသုံးပြုခဲ့ပုံလေးကိုပြောပြပေးတင်ပါတယ်။ဒိုးဆိုတာဆိုင်းမင်းပေါ့ဝါနာမှာလူတစ်ယောက်ကဒိုးနဲ့ညှက်ပြီးတီးခတ်ရတဲ့ပုံတစ်လုံးပဲဖြစ်ပါတယ်။ဒိုးဆရာရဲ့လက်တဖက်ကဒိုးပေါ်တင်ပြီးကြံတဲ့တဖက်ကတော့မင်းပေါက်ထဲကိုရှူပြီးဒိုးကဲကြီးကိုတီးခဲ့ရပါတယ်။ဘေဒိုးပုံဘေဒိုးပုံဆိုပြီးဒိုးနဲ့ဒိုးကဲကြီးကိုတွဲပြီးတီးမုတ်ခဲ့ကြပါတယ်။1904ခုနှစ်မှာတော့စခွန်းနဲ့6လုံးပတ်ပေါ်လာတော့ဒိုးတွေပျောက်ကွယ်သွားရတာပဲဖြစ်ပါတယ်။စီတီးသူကမင်းပေါက်နောက်မှာထိုင်ပြီးခက်စီနဲ့တန်လွင်ကိုခြံရပါတယ်။ဝါတီးသူကသချင်းဆိုတဲ့သူတွေနဲ့အတူစီတီးဆရာနားမှာထိုင်ပြီးဝါလက်ခုတ်ကိုတီးရပါတယ်။မောင်သမားကတော့မင်းပေါ့ဝလက်ရဘက်ဂျေးဝိုင်းနဲ့ကတ်ထိုင်ကြရပါတယ်။ရှေးမနောင်ပိုင်းမှာဘင်းခရာပလုတ်တော့ကိုဆိုင်းဝိုင်းမှာထည့်သွင်းလာကြပါတယ်။ဆိုင်းဝိုင်းရဲ့ရှေးတန်းမှာဆိုင်းဆရာဂျေးတီးနဲ့ပမာတီးတို့ထိုင်ကြရပါတယ်။နောက်တန်းမှာဆိုရင်နောက်ထအနေနဲ့နှဲကြီးနှဲကလေးမှုတ်ရသူတွေကလွဲလို့ကျန်တဲ့ဒူရီယာတီးခတ်သူများကနောက်ထိုင်များဖြစ်ကြပါတယ်။နောက်ထိုင်အများစုကအ धिक တီးခတ်သူတို့ကိုအထောက်ပံ့ပေးရပါတယ်။ဆိုလိုတာကရှေတန်းမှာတီးခတ်နေကြတဲ့ပဝိုင်းပမကြီးဂျေးဝိုင်းတို့ကိုနောက်ထိုင်တွေကအထောက်ပံ့ပေးရပါတယ်။ဥပမာပမထိန်အနားမှာထိုင်ကြတဲ့သူတွေကလက်ထောက်ပမထိန်တွေဖြစ်ကြပါတယ်။လက်ထောက်ပမထိန်တွေကန်ရတဲ့ဒူရီယာတွေကလင်ကွင်းကြီးရှက်လင်ကွင်းလက်နဲ့စီတို့ပဲဖြစ်ပါတယ်။ဆိုင်းဖွဲမှာတီးမုတ်ရသူ9ယောက်မှ10ယောက်ကျော်ထိပါဝင်လေးရှိပါတယ်။ပုံမှန်ဆိုရင်ဆိုင်းစရာ၊ဂျေးတီ၊ပမာတီ၊နှဲစရာ၊လက်ထောက်ပမာတီ၊စီတီ၊ဝါတီတို့ပါဝင်ကြပါတယ်။ဒါပြင်နှဲငယ်နှစ်လက်နဲ့မောင်းနဲ့ဝါတီတွေကိုထက်ချက်ထည့်ထားပါတယ်။ဆိုင်းဝိုင်းကြီးကျောင်းကိုလေ့လာကြည့်တဲ့အခါခေဆက်ဆက်ပြောင်းလဲလာတဲ့ဒူရီယာမျိုးစုံကိုလည်းမှတ်သားခဲ့ရတယ်။ဆိုင်းဝိုင်းဆိုတာမြမယဉ်ကျေးမှုထိမ့်သိမ်းရမှာအရေးကြီးတဲ့အစိပ်ပိုင်းနည်းနဲ့ရပ်တည်နေတာပဲဖြစ်ပါတယ်။ရ
Yanni Kemaro, and now Nangan don't do Riariba, Tedu, don't you like that at Riabare? Daha, sign logatra, and Yimboza at the Kunine, Titi Nevila, who sends our mire. Sabatu Nineo, and now dine to Riaga, Nemayan Zimutte Yama, and now Shep Tinanelo, you saw Adala.